လက်ရှိအမေရိကန်သမ္မတရွေးကောက်ပွဲမှာအရေးနိမ့်ထားတဲ့သမ္မတဒေါ်နယ်ထရမ့်ကကာကွယ်ရေးဝန်ကြီးမတ်အက်စပါကိုထုတ်လိုက်ပြီးဖြစ်ကြောင်းနိုဝင်ဘာ9ရက်နေ့ကတွစ်တာမှာကြေညာလိုက်ပါတယ်။လက်လက်သွားမဲ့မတ်အက်စပါရဲ့နေရာကိုနိုင်ငံတော်အကြမ်းဖက်မှုတိုက်ဖျက်ရေးအဖွဲ့ဒါရိုက်တာခရစ်စတိုဖာမီလာကယာယီကာကွယ်ရေးဝန်ကြီးအဖြစ်ချက်ချင်းတောင်းဝင်ယူမှာဖြစ်ပါတယ်။လက်တလုံးလာရီမှာထရမ့်နဲ့မစ္စတာအက်စပါတို့အကြားလူသိရှင်ကြားသဘောထားမတိုင်ဆိုင်မှုတွေဖြစ်ထားပါတယ်။သမ္မတထရမ့်ဟာလည်းနိုဝင်ဘာ3ရက်ရွေးကောက်ပွဲမှာပြိုင်ဘက်ဂျိုးဘိုင်ဒန်ရွေးကောက်ခံသမ္မတအဖြစ်ကြေညာခံထားရတာကိုအခုထိလက်မခံသေးပေ။ရွေးကောက်ပွဲရလဒ်ကိုတရားရုံးကနေဖြေရှင်းမယ်လို့စိန်ခေါ်ထားပါတယ်။2022ခုနှစ်ဇန်နဝါရီ20ရက်နေ့မှာအမေရိကန်ရဲ့46ဦးမြောက်သမ္မတအဖြစ်ဂျိုးဘိုင်ဒန်စတင်တာဝန်မယူမီအထိတော့ဒေါ်နယ်ထရမ့်ကသမ္မတအဖြစ်နဲ့ဆုံးဖြတ်ချက်တွေချခွင့်ရှိနေပါတယ်။ကာကွယ်ရေးဝန်ကြီးအဖြစ်ယာယီတာဝန်ယူမဲ့မစ္စတာမီလာကတော့ဩဂုတ်လကမှအကြမ်းဖက်မှုတိုက်ဖျက်ရေးအဖွဲ့အကြီးအကဲဖြစ်လာပြီးအဲ့ဒီမတိုင်မီအမျိုးသားလုံခြုံရေးကောင်စီမှတာဝန်ထမ်းဆောင်ခဲ့ပါတယ်။2019ခုနှစ်ဇူလိုင်လမှာကာကွယ်ရေးဝန်ကြီးတာဝန်ဆောက်ယူခဲ့တဲ့မတ်အက်စပါဟာသူ့ရဲ့နှုတ်ထွက်စာထဲမှာတမရော်သားတွေကိုကျေးဇူးတင်ကြောင်းနဲ့ပင်ဒဂုံမှာတာဝန်ထမ်းဆောင်ခဲ့တဲ့အတော်အတွင်းသူဆွမ်းဆောင်ခဲ့တာတွေအတွက်ဂုဏ်ယူမိကြောင်းဆိုပါရယ်။ဇွန်လမှာထိတ်တိုက်တွေ့ပြီးကတည်းကထရမ့်နဲ့အက်စပါကြားဆက်ဆံရေးတင်းမာလာပါရယ်။မီလာကမီနီယာပိုလစ်မြို့မှာလူဖြူရဲကြောင့်လူမဲမျိုးသားဂျော့ဖ်လိုက်သေဆုံးသွားပြီးတဲ့နောက်ရဲတွေရဲ့အကြမ်းဖက်မှုလူမျိုးရေးခွဲခြားမှုကိုစန့်ကျင်တဲ့စူပူဆန္ဒပြမှုတွေနိုင်ငံတော်ဝန်ဖြစ်လာတဲ့အတွက်တက်ကိုခေါ်ပြီးနှိမ်နင်းမယ်လို့ထရမ့်ကချင်းချောက်ခဲ့ပါရယ်။အဲ့ဒါကိုမတ်အက်စပါကကန့်ကွက်ခဲ့ပါရယ်။နိုဝင်ဘာ4ရက်နေ့ကအင်တာဗျူးတစ်ခုမှာကလေးကသူနှုတ်ထွက်ဖို့အစီအစဉ်မရှိပေမဲ့တချိန်ချိန်တော့သူ့ကိုထုတ်ပြစ်မယ်လို့ထင်ကြောင်းမတ်အက်စပါကဖြေကြားသွားပါတယ်။ထရမ့်ဟာသူတာဝန်ယူစဉ်အတော်တွင်အကြံပေးတွေအရာရှိတွေများစွာဖြုတ်ပစ်ခဲ့ပြီးများသောအားဖြင့် Twitter ကနေကြေညာလေးရှိပါတယ်။မတ်အက်စပါရဲ့ရှေ့မှာတာဝန်ယူသွားတဲ့ကာကွယ်ရေးဝန်ကြီးဟောင်းဂျင်မတ်တစ်ဟာလည်းစီးရီးယားအရေးအတွက်ထရမ့်နဲ့ထိတ်တိုက်တွေးခဲ့ရာကနေတာဝန်ရပ်ဆိုင်းခံလိုက်ရပါတယ်။